အားလုံးပဲမင်္ဂလာပါရှင် Studio Time Audio Book အစီအစဉ်မှာကြိုဆိုပါရစေ။အခုတင်ဆက်ပေးမှာကတော့ဂျိုးကြပေးတဲ့အိဆိုတဲ့ပုံမြင်လေးပဲဖြစ်ပါလေရှင်။ဟိုးရှိရှိတော့ကတောင်ကျင်းသားကတဲလေးတစ်လုံးမှာလူမှုကလေးအဖိုးတစ်ယောက်ဟာသူ့ဇနီးနဲ့တူနေထိုင်ခဲ့တယ်။မိန်းမဖြစ်သူကအမြဲတမ်းအလုံများနေပေမယ့်အဖိုးကတော့အလုံမလုံချင်ဘူးတဲ့။ဒီတော့မိန်းမဖြစ်သူကအယမ်းစီဆိုတဲ့လူဘူးအဖိုးကအလုံးလုံးရမယ့်အစားလဲခွင်းတွေတော်ရီတဲကိုသွားပြီးတရိစံလေးတွေကိုထောင်ချောက်ထောင်ပြီးတော့ဖမ်းလေးရှိတယ်။ရုံတကောင်ဒါမှမဟုတ်ငုံဝဝလေးတကောင်ကိုဖမ်းမိရင်အိမ်ပြန်လာပြီးမယားကိုပေးတယ်။ဒီတခါမိန်းမလည်းဆဲဆိုချိန်ပေါင်းထားတာတွေကိုမေ့ပြီးပြန်တဲ့သွားကြပြန်တယ်။တနေ့တော့သူတို့မှစားစရာပြက်လက်သွားတယ်။ဒီတော့မိန်းမလည်းအယံကိုစိတ်ဆိုးပြီးလူဘူးလေးအဖိုးကိုအိမ်ပြန်မောင်းထုတ်လိုက်တာပေါ့။သူဟာအကြကြီးအိမ်ပြင်ဘက်မှာတိတ်ဆိတ်စွာနဲ့မှိုင်းတွေ့နေတယ်။ခဏကြာတော့သူ့ရဲ့ထောင်ချောက်တွေထောင်သားရာကိုလေကလေးချုံပြီးတော့ထွက်ခွာသွားတယ်။ပထမထောင်ချောက်ထဲမှာဂျိုးရငန့်ကြီးတကောင်ကိုမိထားတယ်။လူဘူးကလေးအဖိုးက"အိုးဂျိုးရငန့်သင်ဟာတို့အတွက်အလွန်ကောင်းမွန်တဲ့ညစာတစ်ခုပဲ။မင်းကိုအပြင်ထုတ်ပြီးတက်ရမယ်"လို့ပြောလိုက်တယ်။အဲ့ဒီအချိန်မှပဲအံ့ဩစရာဂျိုးရငန့်ကသူ့ကိုစကားဆိုတယ်ကျွန်တော်ကိုမတက်ပါနဲ့ကျွန်တော်ဟာဂျိုးရငတ်တွေရဲ့ဘယင်မှာခမရကျွန်တော်ကိုလှုပ်ပင်းရင်ခမရရဲ့မိတ်ဆွေဖြစ်နေနေပါမယ်ခမရကိုနီလန်းမျိုးမျိုးနဲ့ကျွန်တော်ကူညီပေးနိုင်ပါတယ်တဲ့ပထမတော့အဖိုးလည်းအယံကိုကြောက်လန့်သွားတာပေါ့နောက်တော့မှတနာသွားပြီးဂျိုးရငတ်ကိုလှုပ်ပေးလိုက်တယ်တခြားထောင်ချောက်တွေကိုသွားကြည့်တော့လဲဘာမှမိမနေဘူးဒါကြောင့်သူဟာလက်ကြီးတသက်အိမ်ပြန်လာခဲ့ရတယ်အိမ်ရောက်တော့မိမဟာဘာမှပါမလန်မလဲတီးရောတကားပြင်ကိုမောင်းထုတ်လိုက်ပါလေရောအဖိုးအိုလည်းအပြင်မှာအေးလဲရတာပေါ့နောက်တနေ့မနက်မှာတော့အဖိုးအိုဟာထောင်ချောက်တွေကိုကြီးဖို့ထွက်လာပြန်နေလမ်းမှာဂျိုးကြငကသူ့ကိုစောင့်နေတယ်သူကကျွန်တော်ခမရအတွက်လက်ဆောင်အဖြစ်အိတ်ကလေးတစ်လုံးယူခဲ့ပါတယ်ခမရကိုကြည့်ရတာစားနေတဲ့ထင်ပါရဲ့ဒီအိတ်ကခမရအတွက်အသုံးဝင်ပါလိမ့်မယ်လို့ပြောပြီးနှုတ်သီးနဲ့ချီလာတဲ့အိတ်ကိုအောက်ကိုထိုးချရင်းနဲ့ဆူလိုက်တယ်။ပြီးတော့ဟိုနှကောင်အိတ်ထဲကထွက်ခဲလို့ပြောလိုက်တယ်။မျက်စိတမိတ်အတွင်းမှာပဲမှင်စာနတ်ကလေးနှကောင်ဟာအိတ်ထဲကနေခုံထွက်လာတယ်။သူတို့ကဇပွဲကိုခင်းပြီးတော့အကောင်းဆုံးစားစာတွေကိုခင်းချင်းပြင်ဆင်လိုက်တယ်။ပြီးတဲ့အခါဂျိုးကြငှက်လေးကအဖိုးအိုကိုစားစီတယ်။အဖိုးအိုဟာဇပွဲပေါ်မှာထိုင်ပြီးအားရပါးရစားတောက်ပစ်လိုက်တယ်။စားတောက်ပြီးဘိုက်ဝသွားတဲ့အခါဂျိုးကြငှက်ကလေးကဟိုနှကောင်အိတ်ထဲဝင်လို့ပြောလိုက်တယ်။မျက်စိတမိတ်အတွင်းမှာပဲစားပြီးသားအားလုံးအိတ်ထဲကိုခုံဝင်သွားကြတာပေါ့။ဂျိုးကြငှက်ကဒီအိတ်ကိုခမရမိမစီကိုယူသွားပြီးပေးလိုက်ပါ။သူခမရကိုကောင်းကောင်းပြုစုပါလိမ့်မယ်လို့ပြောရင်ဂျိုးကြငှက်ဟာကောင်းငင်မောကိုပြန်တက်သွားတယ်။အဖိုးအိုလည်းအိတ်ကိုယူဆောင်ခဲ့ပြီးအိမ်ပြန်ခဲ့တာပေါ့။သူအိမ်ပြန်ရာလမ်းနှပေးမှာအဖွားအိုတယောက်ရဲ့တဲတလုံးရှိရဲ့အဘွားအိုကထင်းခွေရောင်းချပြီးလုပ်ကင်စားတော့ရတယ်သူ့မှာသမီး၃ယောက်ရှိတယ်ဒဲနာကိုရောက်တော့လူပုလီအဘိုးက"အိုးဒီမှာနေတဲ့အဘွားအိုဟာအယံကိုစင်းရဲရှာတယ်သူနဲ့သူသမီး၃ယောက်ကိုငါကျွေးမွေးပြုစုခဲ့အောင်မှာပဲ"ဆိုပြီးတကားခောက်ပြီးအိမ်ထဲဝင်လိုက်တယ်အဘွားအိုနဲ့သမီး၃ယောက်ဟာဟင်းမရှိတာကြောင့်နေလေစားကိုထမင်းစားနေရတာပေါ့အဖိုးအိုကအိတ်ကိုကျမ်းပြမော်ချပြီးမင်းစားနှကောင်ကိုခေါ်ပြီးစားစရာမျိုးမျိုးကိုခင်းကျင်းစီတယ်။သူမတို့လည်းအံ့ဩနေတာပေါ့။ဘယ်တော့ကမှမစားဘူးတဲ့စားတော့တည်းမလို့အငမ်းမရစားနေတာနဲ့သူမတို့ကိုအဖိုးအိုကတော့ပြုံးမိကြည့်နေခဲ့တယ်။သူတို့လည်းစားလို့ပြီးရောမင်းစားနှကောင်ကိုတင်းစဲယူသွားအောင်အမိန်ပေးလိုက်တယ်။ဒီအခါအဖွားအိုနဲ့သမီး၃ယောက်ဟာထူးဆန်းတဲ့အိတ်ကိုလိုချင်တဲ့စိတ်တွေတဖွာဖွာပေါ်လာတယ်။ဒါကြောင့်ဒီအိတ်ကိုဘလို့ရအောင်ယူရပါမလဲလို့တွေးပြီးစိတ်ထဲကနေစီစဉ်ဆွဲနေကြတယ်။ဒါကြောင့်အဖွားအိုကပဲပင်တွေတီးငံပင်တွေစိုက်ပျိုးထားတဲ့သူတို့ရဲ့ဥယျာဉ်တွေကိုလိုက်ကြည့်ဖို့အဖိုးအိုကိုဖိတ်ခေါ်လိုက်တယ်။အဖိုးအိုလိုက်ကြည့်နေတော့သမီး၃ယောက်ကအဖိုးအိုရဲ့အိတ်နဲ့တထည့်ရတဲ့တူတဲ့အိတ်တလုံးကိုအမြန်ဆုံးလှုပ်ပြီးလဲထားလိုက်တာပေါ့။အဖိုးအိုကတော့မတီးပဲအိတ်ကိုထမ်းပြီးသူ့အိမ်ကိုပြန်လာခဲ့တယ်။အိမ်ရောက်တော့ကဲမိန်းမကြီးဒီတခါငါယူလာတဲ့ပစ္စည်းကိုတော့တေချာပေါက်သဘောကြမှာပါလို့ပြောပြီးအိတ်ကိုကျမ်းပြင်ပေါ်ချပြီးဟိုနှကောင်ထွက်ခဲလို့အမိန်ပေးလိုက်တယ်။ဒါပေမဲ့အိတ်ထဲကဘာမှထွက်မလာတော့မိမကစိတ်ဆိုးသွားပြီး"တွာ
ရှင်သမားကိုအယူလာလုံးမနေနဲ့ဆိုပြီးအိမ်မြင်ကိုမောင်းထုတ်လိုက်တာပေါ့ထုံစံအတိုင်းစပယ်ကြီးမှာပဲအိယာတော့တယ်မနံမိုလင်းတော့ထောင်ချောက်ဆင်ထားတဲ့နေရာကိုထွက်လာတဲ့အခါလမ်းမှာဂျိုးကြာငန်းနဲ့တွေ့ပြန်တယ်ဂျိုးကြာငှက်ကကျုပ်ကအိတ်ကိုခမည်းစနီးကိုမပေးမှစိုးရိမ်နေတာစင်စစ်တော့ထင်းခွေတဲ့ဘွားကိုနဲ့သမီးသုံးယောက်ကခိုးသွားတာပဲဒါပေမဲ့ကျွန်တော်ကခမည်းမိတ်ဆွေပဲဟာရော့ဒီမှာခမည်းအတွက်နောက်ထပ်လက်ဆောင်အိတ်တဲ့နီလန်ကြကြအတုံးချတတ်ရင်တော့ခမည်းအိတ်ကိုပြန်ရမှာပဲလို့ပြောပြီးအဝေးကိုပြန်တန်းသွားတယ်အဖိုးအိုကငါအိတ်ကိုရအောင်တော့ပြန်ရအောင်စူးစမ်းရမယ်လို့တွေးပြီးဟိုနှကောင်အိတ်ထဲကထွက်ခဲလို့ပြောလိုက်တယ်စကားအတန်မဆုံးခင်မှာပဲမင်းသားနှကောင်ခုန်ထွက်လာပြီးကြာဖို့တချောင်းစီဂိုင်တွဲပြီးအဖိုးအိုကိုစတင်ရိုက်နှက်ပါတော့တယ်အဖိုးအိုလည်းနာကျင်ထိတ်လန့်သွားပြီးရက်ရက်လို့အော်ပြောတာတောင်မရက်သေးတာနဲ့ဟိုနှကောင်အိတ်ထဲဝင်လို့ပြောလိုက်တယ်ဒီတော့မှမင်းသားနှကောင်အိတ်ထဲကိုပြန်ဝင်သွားတယ်ဒီတခါအဖိုးအိုလည်းအကြံတစ်ခုရသွားပြီးထင်းရောက်တဲ့အဖွားကြီးအိမ်ကိုထွက်လာတယ်ဒီအိတ်ကိုလည်းသူတို့လိုချင်မှတေးကြတယ်လို့တွေးပြီးတော့ပေါ့အဖိုးအိုကအဖွားအိုအိမ်ကိုအိတ်ထမ်းပြီးဝင်သွားလိုက်တယ်။အိတ်ကိုကျမ်းပြင်ပေါ်ချလိုက်တယ်ဆိုရင်ပဲအဖိုးအိုကမင်းမှာတခြားအိတ်လဲရှိသေးတာကိုလို့ပြောတယ်။ဟုတ်တယ်ဒီအိတ်ကတခြားအိတ်တွေထက်ပိုပြီးအံ့ဩဖို့ကောင်းတယ်ကျွန်တော်ခမည်းစီကပဲတော့နေနည်းနည်းလောက်ဝယ်ခြင်းလို့ပါလို့ပြောလိုက်တယ်။အဖွားအိုကလိုက်ခဲ့ပါလို့ခေါ်တော့အဖိုးအိုနောက်ကလိုက်သွားတဲ့ချိန်တမီးကြီးကအိတ်အနာသွားပြီးဟိုနှကောင်ထွက်ခဲ့လို့ပြောလိုက်တယ်ချက်ချင်းပဲမင်းသားနှကောင်ထွက်လာပြီးကြာဖို့နဲ့ရိုက်ပါလေယုံသူမတအားအော်တော့အဖွားအိုလည်းအိမ်ထဲပြေးဝင်သွားတာပေါ့မင်းသားလေးတွေကသူမကိုပါဝိုင်းရိုက်တယ်သူတို့ကမြန်မြန်အော်လေမင်းသားလေးတွေကပို့ပြီးရိုက်လေပဲအဖိုးကခမားတို့ကိုထားတဲ့ကြောက်အိတ်ကိုပြန်ပေးရင်သူတို့ကိုတော်ခိုင်းလိုက်မယ်လို့ပြောလိုက်တယ်ဒီတော့မှအဖွားအိုတို့လည်းပြန်ပေးပါမယ်လို့ပြောတယ်တူအခါမင်းသားတွေကိုအရိုက်ခိုင်းပြီးအိတ်ထဲကပြန်ဝင်ခိုင်းလိုက်တယ်။အဲဒီနောက်သူဟာအိမ်နှလုံးကိုယူပြီးလေလေးတကြုံကြုံနဲ့အိမ်ကိုပြန်လာခဲ့တယ်။ပြီးတော့မိမကြီးထူးဆန်းတဲ့မော်အိတ်ကိုငါပြန်ရခဲ့ပြီဟေလို့ပြောရင်ပထမအိတ်ကိုကျမ်းပြင်ပေါ်ချပြီးတော့ဟိုနှကောင်ထွက်ခဲ့လို့ပြောလိုက်တယ်။မင်းသားနှကောင်အိတ်ထဲကခုန်ထွက်လာပြီးအကောင်းဆုံးစားစာတွေကိုခင်းကျင်းပေးလိုက်တော့အဖိုးရဲ့မိမဟာအားရပါးရစားတော့တာပေါ့။ပြီးတော့ယောက်ျားရဲ့ဒီတခါတော့ရှင်ဟာအကောင်းဆုံးကိုလုံနိုင်ခဲ့တယ်လို့ပြောလိုက်တယ်။အဲဒီအချိန်မှာအဖိုးအိုကပြုံးရင်ဒုတိယအိတ်ကိုချလိုက်တယ်။မိန်းမဖြစ်သူကလည်းအဖိုးအိုကိုအားကြပြီးခိုးနှကောင်အိတ်ထဲကထွက်ခဲ့လို့ခေါ်လိုက်တော့ချက်ချင်းပဲကြာဖို့ကင်ထားတဲ့မင်းသားနှကောင်ထွက်လာပြီးအားရပါးရရိုက်ပါလိယုံ။မိန်းမကြီးလည်းငယ်တန်းမအောင်အော်ရင်းနဲ့အဖိုးအိုကိုအကူအညီတောင်းမှအဖိုးအိုလည်းအိတ်ထဲဝင်မှုအမိန်ပေးလိုက်တယ်။ဒီတော့မှမိမကရှင်ဟာကျမအသက်ကိုကယ်ခဲ့တာပဲလို့ပြောလိုက်တယ်။အရင်နေကစပြီးသူတို့ဇနီးမောင်နှံဟာစားစရာအတွက်မပူပင်ရတော့ပါဘူးလေကွယ်။အခုတင်ဆက်ပေးမှာကတော့မြင်းကလေးလှကျဲဆိုတဲ့ပုံမြင်လေးပဲဖြစ်ပါတယ်ရှင်။တခါတော့ကလှကျဲလို့ခေါ်တဲ့မြင်းလက်ကလေးတစ်ကောင်ရှိတယ်။သူကိုလှကျဲလို့ဘာဖြစ်လို့နာမည်ပေးထားရသလဲဆိုတော့သူရဲ့နှစ်ဖူးအလေတိတ်တိတ်မှလှပတဲ့အဖြူရောင်ကျဲတပွင့်ရှိနေလိုပါပဲသူကလယ်သမားကြီးဥဖြူရဲ့လယ်ကွင်းထဲမှာနေထိုင်လေးရှိပြီးအဲ့ဒီနေရာကချိုမြိန်တဲ့မြက်တွေကိုစားတယ်ဒါပေမဲ့လယ်သမားကြီးဥဖြူကိုတော့သူကသဘောမချဘူးဘာဖြစ်လို့လဲဆိုတော့လယ်သမားကြီးကကျဲလောင်တဲ့အတန်နဲ့ကျန်းတန်းနဲ့လူတယောက်ဖြစ်ပြီးသူ့ကိုလမ်းပြန့်အောင်လှုပ်တတ်တာကြောင့်ပေါ့သူရဲ့ပေါ်ကိုတက်စီးတဲ့ခါကြရင်လဲခါကျိုးတော့မလို့သူခံစားရတယ်။သူဟာအယံကိုလေးတယ်။လှကျဲကိုလည်းရိုက်လဲရိုက်တယ်။ဒါကြောင့်မြင်းကလေးတကောင်အတွက်အသေးကွဲဖို့လုံလောက်တာပေါ့ဗျာ။လှကျဲဟာအရိုက်ခံဖို့မလိုအပ်ပါဘူး။မာရီလို့ခေါ်တဲ့ကောင်မလေးတယောက်ကတော့မြင်းကလေးလှကျဲကိုနေ့တိုင်းလာတွေ့တတ်တယ်။သူမဟာလေသမားကြီးဥဖြူရဲ့အိမ်အနီးကအိမ်တလုံးမှနေပြီးမနက်တိုင်းကျောင်းကိုစပီးစီသွားတယ်။အတော်အပြန်မှာသူမဟာလှကျဲကိုရက်ပြီးတော့စကားပြောတတ်တယ်။တခါတရံမှာတော့သူမဟာလှကျဲအတွက်ကြားကဲဖြစ်ဖြစ်ပန်းသီးဖြစ်ဖြစ်ယူလာတတ်တယ်။သူမကမင်းငါရဲ့မြင်းကလေးဖြစ်ရင်ကောင်းမှာပဲ။မင်းကငါပိုင်ကျင်လိုက်တာ။မင်းကငါနေ့တိုင်းကျောင်းကိုစီသွားမယ်။မင်းကငါကောင်းကောင်းကြည့်ရှုဆောင်ရှောင်မယ်။လှကျဲလေးရဲ့မင်းရဲ့မွေးနေ့ကိုရောက်ရင်မင်းအတွက်အဖေကိုငါပစ္စည်းတွေဝယ်ခိုင်းမယ်လို့ပြောလေးရှိတယ်။
တနေ့မှာတော့သူမရဲ့စပီကပေါက်သွားခဲ့တယ်။ဒီတော့သူမဟာလယ်သမားဥဖြူစီကိုလာပြီးကျောင်းကိုစီးသွားဖို့အတွက်လှကျဲကိုငှားတယ်။သူကအေးလို့ပြောလိုက်တယ်။ဒီတော့သူမဟာမြေးကလေးလှကျဲကိုကုန်းနီးထိုင်ကုန်နဲ့တချုံကျိုးတွေတက်ပြီးတော့ခုန်တက်လိုက်တယ်။သူမကိုတဲပိုးသွားရတော့မြေးကလေးလှကျဲဂုံယုံမိတာပေါ့ဝန္နာအာရနဲ့အသံမီလိုက်ပြီးဂယုတစိုက်ပြေးလွားသွားတယ်။သူမဟာဖက်ရွက်လေးတစ်ရွက်လိုပေါ်ပါလှပြီးလှကျဲရဲ့ပချက်ကျိုးကိုလည်းနင်းနင်းလေးတောင်မစွဲပါဘူး။တလန်းလုံးလဲမြင်းကလေးလှကျဲကိုစကားတွေပြောသွားတယ်။သူမရဲ့ဘာသာစကားကိုလှကျဲနားမလဲပေမဲ့သူမရဲ့အတန်လေးကိုကြားရတာတော့သဘောကျပုံပေါ်တယ်။သူမကမြင်းကလေးလှကျဲကိုပန်းလေးတစ်လုံးပေးလိုက်ပြီးတပင်အရေးအောက်ကကျောင်းချံတကားမှာချီထားလိုက်တယ်။မြင်းကလေးလှကျဲကအဲ့ဒီနေရာမှာသူမကိုစိတ်ရှည်စွာနေဆောင်နေခဲ့တယ်။သူမက"အိုးလှကျဲ၊မင်းငါ့ရဲ့မြင်းကလေးဖြစ်ရင်တိတ်ကောင်းပါပဲ"လို့ပြောပြီးလယ်သမားကြီးဥဖြူရဲ့လယ်ကွင်းထဲကိုပြန်လွတ်ပေးလိုက်တယ်။ငါတို့တယောက်ကိုတယောက်ချစ်ချမသေးကြတယ်တဲ့။သူမရဲ့မွေးနေ့ကိုရောက်တဲ့အခါသူမကသူမရဲ့အဖေကိုခေါ်လာပြီးတော့လှကျဲကိုကြည့်ခိုင်းတယ်။"အဖေကျမရဲ့မွေးနေ့အတွက်ဒီမြင်းအနက်ကလေးကိုကျမကိုပေးမလားလို့မေးတာပေါ့သူကကျမကဘာပေါ်မှာရှိတဲ့တခြားဟာတွေထပ်ပို့လို့ခြင်းနဲ့တဲ့သူကမင်းဘာလုံးမှာလဲလို့သူမရဲ့အမေကမေးတယ်မင်းမှာကျောင်းကိုစီးဖို့စပိန်ရှိနေပြီပဲတကယ်မြင်းကလေးကိုမင်းကြီးချုပ်ဆောင်ရှောက်ရတာမကြငင်ညီငွေသွားလိမ့်မယ်အဲ့ဒါကစပိန်နဲ့မတူဘူးဆိုတာကိုမင်းသိပါတယ်မာရီမင်းသူကိုပစ္စည်းကိုယ်တော်နဲ့ထည့်ပိတ်ထားလို့မရဘူးသူကိုအစာကျွေးရမယ်၊ဂယုဒဆိုင်နဲ့လေဆံမွေးတွေညှက်ပေးရမယ်လို့ပြောပြတယ်။မာရီကလည်းဟုတ်ကဲ့အဖေ၊သူကိုဘလို့လေဆံမွေးညှက်ပေးရမလဲဆိုတာကျမသိပါတယ်။သူကိုလယ်သမားကြီးဥဖြူထက်ကျမပိုပြီးကယုဆိုင်နိုင်ပါတယ်။ဥဖြူကသူကိုနည်းနည်းလေးမှဂယုမဆိုင်ဘူးလို့ပြောပြတာပေါ့။မြင်းကလေးလှကျဲကမာရီရဲ့လက်ကိုနှာခေါင်းနဲ့နှမ်းရှုပ်လိုက်ပြီးသူမရဲ့အဖေကိုတောင်းပန်တိုးရှိုးဟန်နဲ့ကြည့်လိုက်တယ်။ကျွန်တော်ကိုမာရီပိုင်ဆိုင်စီခြင်းနာကြောင့်ဆိုတဲ့သဘောပေါ့ဒါပေမဲ့လူကြီးကခေါင်းခါလိုက်တယ်မဖြစ်ဘူးမင်းငါကိုစိတ်ပြတ်မှာပဲမာရီဒီမြင်းကလေးကတိတ်တိတ်လေးပါလယ်သမားကြီးဥဖြူတောင်းထားတဲ့ဈေးနဲ့မထိုက်တန်ပါဘူးဒီအစားမင်းကိုငါအယုံမကြီးတရားဝယ်ပေးမယ်လို့ပြောတယ်မာရီဘာမှထပ်မပြောတော့ဘူးဒါပေမဲ့ကျွန်တော်ကိုပွေဖက်ပြီးတော့နန်းရှုပ်လိုက်တယ်ကျွန်တော်ကိုသူမအပိုင်မရတဲ့အတွက်ဘလောက်ဝမ်းနေသွားတယ်ဆိုတာသူမရဲ့အဖေထက်မြင်းကလေးလှကျဲပူတည်တာပုံမာရီအယုံမကြီးတယုတ်ရတယ်ဒါပေမဲ့သူမအဲ့ဒါနဲ့မကစားဘူးသူမဟာတကယ်အိမ်မွေးတရိစံလို့ချစ်တတ်တဲ့မိန်းကလေးတယောက်ပါမြင်းကလေးလှကျဲကိုနေ့တိုင်းသူမသွားကြည့်ရဲ့မြင်းကလေးလှကျဲကလည်းသူမကိုကြိုဆိုပြီးအပြေးကလေးတွေ့တယ်ဒီနေ့တော့အနီနာကမျက်စိကိုသူမရဲ့အကိုကောင်ကလေးတယောက်နဲ့အတူသူမငားလာများတယ်။မြင်းကလေးလှကျဲကတတ်နိုင်သမျှသူတို့နဲ့နီနီကကန်နေတယ်။ဒါပေမဲ့သူတို့ကြားမှာမြင်းမားရဲ့ချင်းစည်းရိုးတန်းတစ်ခုရှိတာကြောင့်တိတ်နီနီကကတ်တော့လှကျဲသွားလို့မရနိုင်ဘူး။ချင်းစည်းရိုးပေါ်ကနေလှကျဲဟာဥကောင်းကိုမာရီတွေ့မြင်နိုင်တဲ့အခါကျွန်တော်ကိုလလန်ပြလိုက်တယ်။လှကျဲကသူမကိုပြန်ဟီးပြတယ်။သူတို့ကိုလာကျဲတမနဲ့လုံးကြည့်နေကြတယ်သူတို့ငားတကောင်ကိုမှမဖမ်းနိုင်ကြဘူးကောင်ကလေးကစိတ်မရှိဖြစ်နေပြီအောက်မှာရေနဲ့နဲ့ကြောက်တုံးရှိရဲ့ငါတို့တက်ကြရအောင်လို့ပြောတယ်အဲ့ဒီနေရာမှာငားတွေအများကြီးရှိမှသိကြတယ်မာရီငါတို့တတိယထားရမယ်တဲ့ပုံမာရီကလည်းအဲ့ဒီအပေါ်ကိုတက်ဖို့အန္တရာယ်များတယ်လို့အဖေပြောတယ်လို့တတိပေးတယ်မြင်းကလေးလာကျဲလည်းအဲ့ဒါကိုသိပါတယ်သူတို့ကိုလှကျဲစိုးရင်ပူပန်စွာနဲ့စောင့်ကြည့်နေကြတယ်။သူတို့ကြောက်တုံးထိပ်ပေါ်ကိုရောက်တဲ့အခါမှာမာရီခြေထောက်ချော်သွားတယ်။ကောင်ကလေးကိုသူမလှမ်းဖမ်းဆွဲလိုက်ပေမဲ့လွတ်သွားတယ်။အဲဒီနောက်သူမကြောက်တုံးပေါ်ကနေပြုတ်ကျသွားတယ်။နှဆိုင်နဲ့အောက်ကရေကန်လေးကိုဘွားကနေသူမချသွားတဲ့အတန်ကိုကြားလိုက်ရတာပေါ့။ကောင်ကလေးကမာရီမာရီနေရီကူးနိုင်သလားလို့လှမ်းခေါ်တယ်။သူမရေမကူးနိုင်ဘူးဆိုတာကိုမြင်းကလေးလှကျဲသိတယ်ဒါပေမဲ့သူ့ကိုပြောမပြနိုင်ဘူး။လာကျဲစိုးရင်ပူပန်လွန်းနာကြောင့်ဘာလို့ရမှန်းမသိဘူး။ခြံတကားတွေပိတ်ထားတဲ့အတွက်လဲခွေးနှင်းကလည်းသူ့မထွက်နိုင်ဘူး။ရေထဲကျနေတဲ့မာရီကိုစဉ်းစားပြီးပတ်ချလဲလှည့်ပြေးနေမိတယ်။ကောင်လေးကရေထဲကိုထိုင်မင်းဆိုးစင်းပြီးသူ့မကိုကယ်လိမ့်မယ်လို့ထင်နေကြတာ။ဒါပေမဲ့သူကအဲ့ဒီလိုမလုပ်ဘူး။မာရီနေတဲ့အိမ်စီကိုသူ့ပြေးသွားပြီးရုတ်တရက်
ပြေးသွားရင်လည်းကဲကြပါကဲကြပါမာရီရေထဲကျသွားလို့ပါလို့အော်ဟင်နေတယ်။ကောင်မလေးကိုဘသူမှမင်းမြန်ဆန်းဆန်းမကယ်တင်ကြရင်သူမရင်နစ်သွားလိမ့်မယ်ဆိုတာကိုလှကျဲတည်နေတယ်။လှကျဲတရားစိတ်မကောင်းလို့လို့ယူမတက်ဖြစ်နေပြီ။သူတက်နိုင်ရင်မျက်စီကိုအရောက်သွားဖို့ဆုံးဖြတ်လိုက်တယ်။ဒါကြောင့်သူရဲ့နောက်ကိုခြေလန်းနှဲငယ်ဆုပ်လိုက်ပြီးမြင်မာတဲ့ခြံစည်းရိုးကြီးကိုတရှိန်တိုးခုံပေါက်ပြေးသွားတယ်။ကျန်စီယိုထိတ်ကိုသူ့ရဲ့ခွာရီနဲ့ထီယုံလေးထီသွားတယ်။သူအရင်ကဒီလောက်မြင့်မြင့်တကားမှမခုံခဲ့ဘူးဘူး။နောက်တစ်ချိန်ထက်ခုံနိုင်လဲအောင်မယ်လို့တော့မထင်ပါဘူး။ကျန်စီယိုတွေကိုကြော်လွားပြီးတာနဲ့တပြိုင်တည်းမျက်စီကိုပြေးသွားတယ်။ရေထဲကိုကြည့်လိုက်ပြီးမာရီရှိနေတဲ့နေရာကိုမကြခင်မှာပဲသူတွေ့သွားခဲ့တယ်။ပြီးတော့မြစ်ထဲကိုထိုးကြနေတဲ့တကိုင်းတကိုင်းကိုသူမဆုပ်ကင်ထားတယ်။တကိုင်းကမကြခင်ကျိုးပြတ်သွားတော့မယ်ပုံ။ဒီလိုသာဆိုရင်လှကျဲရဲ့တငယ်ချင်းလေးရင်းနစ်တော်မှာပေါ့မြင်းကလေးလှကျဲဟာရေထဲကိုခုံဆင်းလိုက်ပြီးမာရီစီကိုကူခတ်သွားတယ်။သူမအနာကိုအရောက်တကိုင်းကကြိုးပြတ်သွားတယ်။ကောင်မလေးလည်းရေရောက်ကိုရောက်သွားတာပေါ့အသက်ရှူမွန်းချက်လျက်ရက်ကန်ရက်ကန်နဲ့သူမပြန်ပေါ်လာတယ်။အဲဒီအချိန်မှာလှကျဲကိုတွေ့မြင်သွားပြီးကဲပါအောင်လှကျဲရဲ့လို့ဩပြောတယ်။အဲဒီနောက်သူမရေအောက်ကိုနောက်တစ်ခါပြန်မြုပ်သွားပြန်တယ်လျက်တပြက်အတွင်းမှာပဲသူမအပေါ်ကျွန်တော်ရောက်သွားတယ်ရင်းစုံနေတဲ့သူမရဲ့အင်ကြီးကိုခိုင်မာတဲ့လှကျဲရဲ့သွားရီနဲ့ကြိုက်ဖန်လိုက်ပြီးဆွဲယူလိုက်တယ်ရက်ကန်ရက်ကန်နဲ့သူမတစ်ခါပြန်ပေါ်လာပြီးလှကျဲရဲ့လက်ပင်ကိုဖတ်လိုက်တာပေါ့မြင်းကလေးလှကျဲကနိုင်နိုင်ဖတ်ထားဆိုပြီးသူမကောင်းကောင်းနားလည်တဲ့မြင်းပါသာစကားနဲ့ပြောလိုက်တယ်ဒါနဲ့ပဲမြင်းကလေးလှကျဲဟာရေထဲမှာဂယုဒဇိုင်နဲ့နောက်ပြန်လှဲပြီးရည်တိန်နဲ့ကန်ကြီးစီကိုစတင်ကူခတ်တယ်။သူမဖတ်တွေ့ထားတာပေါ့။ရည်စီကစန့်ကျင်ဘက်ဖြစ်နေတော့ကူခတ်ရတာအရန်ကိုခတ်ခဲ့တယ်။လှကျဲဟာမြင်းတိတိလေးတကောင်မှမာရီကတော့စိုးစွနေတဲ့အဝတ်တွေနဲ့အလွန်လေးလံနေဟန်တူတယ်။လှကျဲတယောက်မောပန်းစားပြူလာတယ်။သူ့ရဲ့နှလုံးထက်ချမ်းခွဲထွက်တော့မလို့ခံစားနေရတယ်။အဲ့ဒီအချိန်မှာပဲလူတချို့မျက်စီကိုပြေးလာနေပြီ။ကောင်ကလေးရဲ့မာရီရဲ့အဖေနဲ့အမေရဲ့ကျိုးတချောင်းကိုတိတ်ဆောင်လာတဲ့ဥယျာဉ်မှုတို့လည်းပါတယ်။သူတို့အလုံးဟာမြေကန်းစီကိုပြေးလာကြပြီးမာရီနဲ့မြင်းကလေးလှကျဲကိုကြည်ကြတယ်။မာရီရဲ့အဖေကတအံတော်နဲ့မြင်းကလေးသူမကိုဆဲထားတယ်။သူချမ်းကြီးရုပ်ပေါ်ကိုခုံကျော်ခဲ့တာပဲဖြစ်ရမယ်။အိုးရဲရင်နဲ့မြင်းကလေးပါလားလို့အော်ပြောလိုက်တယ်။မာရီရဲ့အမေကလည်းပါပင်ပေါ်ကမျက်ရည်တွေစီးကြလာတယ်။အဲ့ဒီခိုက်တံမှာပဲမြေကန်းစီကိုမြင်းကလေးလှကျဲရောက်လာပြီးရေထဲကနေတရီးတရိုင်နဲ့တလာခဲ့တယ်။မြင်းကလေးလှကျဲဟာပင်မန်းနွမ်းနယ်လုံးအားကြီးလာကြောင်းရှုပ်နေထဲမှာလဲလျောက်နေတာပေါ့။မာရီရဲ့အဖေကမာရီကိုကောက်ယူပွေချီလိုက်တယ်။မာရီရဲ့အမေကတော့မျက်ရည်ဖြိုင်ဖြိုင်ကြအောင်ငိုတယ်။မာရီကလည်းကျမဘာမှမဖြစ်ပါဘူးအဖေ။ဒါပေမဲ့ပင်မန်းနေတဲ့မြင်းလေးကိုကြည့်ပါဦး။သူဒီလိုမြစ်ကိုဆမ်းပြီးကူးခတ်ခဲ့ရတဲ့အတွက်သူ့ရဲ့နှလုံးထက်ချမ်းခွဲလို့နေပါဖြစ်နေပြီဆိုတာသိကြပါတယ်လို့ပြောလိုက်တယ်။သူမအဲ့ဒီလိုသိနေတာထူးဆန်းတယ်။သူမဟာမြင်းကလေးလှကျဲကိုဘလောက်ချစ်တယ်ဆိုတာပြလိုက်တာပဲ။တိတ်မကြခင်မှာပဲမြင်းကလေးလှကျဲဟာနေထိုင်လို့ကောင်းသွားတယ်။သူ့ကိုဝိုင်းဝန်းပတ်သက်ပေးကြတယ်။ဘသူကမှမြင်းကလေးလှကျဲလိုမျိုးချီးမွမ်းခံကြရမှာမဟုတ်ပါဘူး။မြင်းကလေးလှကျဲဟာတကြားနဲ့ပန်းသီးတွေကိုစားရတယ်။လူတိုင်းကသူ့ကိုပုတ်သက်ပေးကြတယ်။ဒါပေမဲ့အားလုံးတွေကအကောင်းဆုံးဆုလက်ကတော့လာဖို့ရှိနေသေးတယ်။သူမရဲ့ဖေကမာရီမြင်းကလေးကိုငါတို့လယ်သမားကြီးဥဖြူစီပြန်ခေါ်သွားကြမယ်။မြင်းကိုသူ့ရောင်းချင်သေးရဆိုရင်သူ့ကိုမင်းရမှာပါ။သူ့ကိုမင်းပိုင်ဆိုင်ထိတ်ပါတယ်။ငါရဲ့ဘဝမှာဒီလိုရဲစွဲတသိရှိတဲ့တရားဝါကိုတခါမှမတွေ့ခဲ့ဘူးလို့ပြောလိုက်တယ်။လေသမားဥဖြူကကျွန်တော်ကိုရောင်းချင်ကြောင်းပြောတယ်။ဒီတော့မာရီရဲ့ဖေကအဲ့ဒီနေမှာပဲကျွန်တော်အတွက်ပတ်စံပေးချီလိုက်တယ်။မာရီကမြင်းကလေးလှကျဲရဲ့ကြောကုန်းပေါ်ကိုတက်စီပြီးအိမ်ပြန်လာတယ်။နောက်ဆုံးတော့မြင်းကလေးလှကျဲဟာသူမပိုင်ဆိုင်တဲ့မြင်းကလေးဖြစ်သွားပြီပေါ့။အခုတော့မြင်းကလေးလှကျဲရှိနေသရွေ့ပျော်ရွှင်နေပြီ။မြင်းကလေးလှကျဲကနေ့တိုင်းမာရီကိုကြောင်းကျူဖို့လုပ်ပေးနေရတယ်။ပြီးတော့ညနေတိုင်းသူတို့ဟာဝေးဝေးလန်လန်သွားကြတယ်။စနေနေ့မှာတော့မြင်းကလေးလှကျဲတို့ဟာတနေကုန်ပြင်ထွက်ကြတယ်။တနေကုန်နေ့နေ့မှာတော့မာရီကိုဖခင်ချောင်းကိုပို့ပေးတယ်။မြင်းကလေးလှကျဲဟာကံကောင်းတဲ့မြင်းကလေးပဲဖြစ်ပါတော့တဲ့ကွယ်။
ပုံမြင်လေးကတော့ဒီနေရာမှာပဲပြီးဆုံးသွားပါပြီရှင်။နားဆင်ပေးကြတဲ့ပရိသတ်များအားလုံးမင်္ဂလာရှိသောနေ့ရက်များကိုပိုင်ဆိုင်နိုင်ကြပါစေရှင်။